OneHBet account တစ်ခုဖွင့်ဖို့ဆိုလို့ရှိရင် Gmail ရဲ့ဖုန်းနံပါတ်ရဲ့လိုမယ်ပေါ့နော်ဖုန်းတစ်လုံးမှာဆိုလို့ရှိရင်၎င်းကိုပဲဖွင့်လို့ရမယ်အဲ့တော့ကျွန်တော်တို့ကကိုစဖွင့်လိုက်တဲ့ချိန်မှာအချက်လက်တွေမှားပြီးမထည့်အောင်ပေါ့နော်အခုကျွန်တော်ပြမယ့်ဗီဒီယိုကိုအစားဆုံးလေးတေချာလေးကြည့်ပေးဖို့ကျွန်တော်မေတ္တာရပ်ခံပါတယ်အဲ့တော့ကျွန်တော်ကအခုဒီ link ပေါ့နော်ဒီ Android နဲ့ iOS နဲ့ဆိုပြီးရှိမယ်ကိုဖုန်းက Android ဆိုရင်တော့အပေါ်က Android link ကိုdownload ဆွဲမှာပေါ့နော်ကျွန်တော်ဒီ link တွေကိုအခုဒီ video ရဲ့အောက်က description မှာတင်ပေးထားမယ်ပေါ့နော်အဲကျွန်တော်က Android ကိုနှိပ်ပြီး download လိုက်မယ်ပြီးရင် download anyway သူကတရားဆိုလို့ရှိရင်အခုကျွန်တော်ပြလိုက် link ကိုဝင်လိုက်ပြီဆိုရင်တစ်ခါတန်းတောင်းရမယ်ပေါ့နော်အရင်တစ်ခေါက်မှာတော့ကျွန်တော် OneHBet account ဖွင့်နေဆိုပြီးတပုတ်တင်ပေးထားတယ်ပေါ့နော်အဲ့ဒီတုန်းကကျွန်တော်တင်ပေးတဲ့ဟာကနည်းနည်းပါးပါးလိုအပ်ချက်လေးရှိတော့တချို့က Viber မှာလာမေးကြတယ်အဲ့တော့ကျွန်တော်ကအခုဒီဗီဒီယိုကြရင်တော့ပေချာလေးရှင်းပြပေးမယ်ပေါ့နော်အဲဆိုရင်ဒီမှာပြေးသွားပြီပေါ့နော်အဲ့တော့ကျွန်တော် install တင်လိုက်မယ်install တင်ပြီးကျွန်တော် application နဲ့ဝင်လိုက်မယ်အဲကျွန်တော်ဒီလိုပေါ်လာပြီဆိုရင်ကျွန်တော်အခုမှစပြီးတော့ account ဖွင့်မှာဖြစ်တဲ့ registration ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ကဒီမှာ full ပေါ့နော် full နဲ့ဝင်လိုက်မယ်ပြီးရင် sub name ဆိုတာတော့ကိုယ့်ရဲ့နာမည်နောက်ကဟာပေါ့နော် first name ကကြတော့ကိုယ့်ရဲ့အရှိနာမည်ပေါ့နော်ဒီနေရာမှာကိုယ့်ရဲ့နာမည်ကိုဖြည့်ပေးလိုက်ပါနောက်တစ်ခုကမြန်မာပေါ့နော်ဒါပြီးရင်ကိုယ့်ရဲ့နေရက်ပေါ့နော်နေရက်ပြီးလို့ရှိရင်ကိုယ့်ရဲ့မြို့ပေါ့နောက်တစ်ခုကဒါကိုယ့်ရဲ့မွေးတက္ကရာပေါ့နော်မွေးတက္ကရာကိုလည်းမှန်အောင်ထည့်ပေးလိုက်ပါပြီးရင်ဘာမိချက်ကတော့ဘာမှပြောင်းစရာမလိုဘူးနောက်တစ်ခုကကိုယ့်ရဲ့ email လိပ်စာပေါ့နော်နောက်တစ်ခုကကိုယ့်ရဲ့ဖုန်းနံပါတ်ကိုယ့်ရဲ့ဖုန်းနံပါတ်ကကြတော့39မှာ39ကိုဖြောက်ပြီးတော့ကိုယ့်ကိုအရင်ရေးမယ်password ကကိုကြိုက်တာကိုထည့်ပေးပေါ့နော် password မှာကအရင်ဆုံးအစမှာကအင်္ဂလိပ်စလုံးအကြီးရေးမယ်ပြီးလို့ရှိရင်အသေးပါမယ်ပြီးလို့ရှိရင်ခဏလေးထည့်ပြီးတော့ရေးပေးမယ်ပေါ့နော်ပြီးရင်ဒီ repeat password နေရာလဲခုနကပေးထားတဲ့ password ကိုပြန်ရေးပေးမယ်ပြီးရင်ဒီ promo ဖြည့်ပြီးဆိုလို့ရှိရင်အမှန်ချက်ကိုနှိပ်လိုက်မယ်ဒီနေရာမှာလူတော်တော်များများဒီနေရာကိုမျက်စိလဲကြရပေါ့နော်တော်တော်များများဒီနေရာကိုအခက်အခဲရှိကြတယ်အဲ့တော့ကျွန်တော်ဒီဟာကိုတခြားလေးပြမယ် I am not a robot ဆိုတာကိုနှိပ်လိုက်မယ်ပြီးရင် तू ကဒီမှာ fire hydrant ပေါ့နော် तू ကဒီဟာလေးတွေပေါ့ဒီကောင်လေးကိုရွေးခိုင်းတာဒီကောင်လေးကိုရွေးပြီးဆိုရင်တန်းပြီးတော့ verify မနေတင် तू ပြန်ပေါ်လာအောင်ပါအဲ့လိုပုံလေးပေါ့နော်ဒီမှာဒါဆိုရင်ဒီကောင်မှရှိသေးတယ်တချို့ကအဲ့ဒီအရာကိုမနှိပ်ဖ ೇನೆ တန်းပြီးတော့ verify လုပ်တော့ကြတော့ဒီကောင်တွေကြံခဲ့ရပါတော့အခုဆိုရင်ဒီမှာသူရွေးခိုင်းတဲ့ဟာတွေမရှိတော့အဲ့ဆိုရင်မှ verify ကိုနှိပ်လိုက်မယ်ပြီးရင်နောက်တစ်ခုရွေးခိုင်းတယ်ပေါ့နော်ဒီ motor cycle ကကြတော့ motor cycle ပါတဲ့အကွက်လေးတွေကိုရွေးပေးရပါတော့ဒီမှာပေါ့နော်ဒီကောင်လေးရောနောက်ထပ်ရွေးခိုင်းတယ်အဲ့တော့ဒီမှာ stair ဆိုတဲ့ဒီလေကလေးပေါ့နော်ပြီးရင် motor cycle traffic light ဒါသူ့ရဲ့မီးပွိုင်ပေါ့နော်โอเคဒါဆိုရင်ကိုရွေးပြီးမှန်သွားပြီပေါ့နော်မှန်သွားပြီဆိုရင်ခဏစောင့်လိုက်သူက password က8လုံးရှိရမယ်တဲ့ကျွန်တော်ထည့်ပေးတာက9လုံးပဲရှိသေးရပေါ့နော်အဲ့တော့ခုနကဟာပြန်ရွေးခိုင်းတယ်ကျွန်တော်ရွေးပေးမယ်ပေါ့နော် bicycle ဆိုတော့စောစောအတိုင်းပဲစပိန်ပါတဲ့ဟာလေးရွေးပေးမယ်ပေါ့နော်အဲ့ပေါ့နော်မှန်သွားပြီအဲ့ဆိုရင်ခဏစောင့်လိုက်ပါโอเคပြီးလို့ရှိရင်ဒါလေးကိုစေးမှတ်ထားလိုက်မယ်ပြီးရင်ဒီမှာစမ်းကုတ်ပေါ့နော်စီစမ်းကုတ်နေလို့ရှိရင်သူကခုနကထည့်ပေးရဲ့ဖုန်းနံပါတ်ကို message ကြလာမယ်ပေါ့နော်အဲ့ကုတ်ကိုထည့်ပေးရမယ်โอเคဒီမှာ9911ပြီးရင် activate ဆိုတာကိုနှိပ်လိုက်မယ်โอเคဒီမှာကြာလာတဲ့ဟာလေးပေါ့နော်ကျွန်တော်ဒီဟာကိုဒီမှာ user name နဲ့ password ဆိုပြီးတော့ကြာလာလိမ့်မယ်user name နဲ့ password ဆိုတာလေးကိုကြာပြီးဆိုဒီမှာ copy ဆိုတာရှိမယ်ပေါ့နော်ဒီကောင် screenshot ရရင်လည်းရိုက်ထားလိုက်ပေါ့နော်ကိုယ့်ရဲ့အကောင့်မှာအဲ့တော့ဒီမှာ copy ဆိုတာကိုနှိပ်လိုက်မယ်နှိပ်ပြီးရင် next ကိုတန်းနှိပ်လိုက်မယ်
next ကိုနှိပ်လိုက်ပြီဆိုရင်သူကဒီမှာ account ပေါ့နော် account တန်းဝင်သွားလိမ့်မယ်ဒါဆိုရင်ကိုယ့်ရဲ့ account ကပွင့်နေပေါ့နော်ပွင့်နေဆိုရင်အကုန်လုံးဒီမှာဆက်ကြည့်ပေးမှာပေါ့နော်ကျွန်တော်ကဘာလဲဆိုရင်ကိုယ့်ရဲ့အချက်လက်တွေဖြည့်ပေးရမယ်အဲ့တော့ကျွန်တော်ဒီမှာ menu ကိုသွားလိုက်မယ်ပြီးရင်ဒီမှာ personal profile ဆိုတော့သွားလိုက်မယ်ဒီမှာ fill in data fill in personal data ဒီကောင်ကိုဖြည့်ပေးရမယ်ပေါ့နော်ဒီကောင်ကိုဖြည့်ပေးမှကျွန်တော်တို့ကငွေထုတ်တဲ့အခါထုတ်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီဟာဘာဖြည့်ရမလဲဆိုတော့ပြောပြမယ်ဒီ middle name ဆိုတာတော့ကိုယ့်ရဲ့နာမည်အလဲပေါ့နော်မထည့်ပေးလေးရတယ်ထည့်ပေးလေးရတယ်ရှိရင်ထည့်ပေးမယ်ပေါ့နော်မရှိရင်မထည့်ပေးဘူးပြီးရင် place of birth place of birth ဆိုတာကိုမွေးရဲ့မွေးရဲ့ data ပေါ့နော်ကိုယ့်ရဲ့မွေးရဲ့ data ကိုဖြည့်ပေးရမယ်ပြီးရင် resident address ဆိုတာကျတော့ကိုယ့်ရဲ့လက်ရှိနေရာလိပ်စာပေါ့နော်ကိုလက်ရှိနေတဲ့နေရာကိုရွေးပေးရမယ်ပြီးရင် document type ဆိုတာကျတော့ကိုယ့်ရဲ့မှတ်ပုံတင်ပေါ့နော်ကိုက national ID card ပေါ့နော် national ID ပေါ့နော်မှတ်ပုံတင်ပေါ့အဲ့တော့ကျွန်တော်က national ID card ကိုရွေးလိုက်မယ်ပြီးရင် series ဆိုတာကျတော့ကိုယ့်ရဲ့မှတ်ပုံတင်က series ပေါ့နော်ကျွန်တော် series ကကျတော့ဘာမြင်းဆောင်ပေါ့နော်ဘာမြင်းဆောင်ဘာနိုင်ပေါ့နော်အဲ့လိုထည့်ပြီးဆိုလို့ရှိရင်document number ကကျတော့ကိုယ့်ရဲ့အိမ်မှတ်ပုံတင်နံပါတ်ပေါ့နော်ပြီးရင် date for issue ဆိုတာကျတော့မှတ်ပုံတင်ပေါ့နော်မှတ်ပုံတင်ထုတ်ပေးတဲ့နေ့ကိုသူကပြောတာဗျအဲ့တော့ကိုကဒီကောင်ကိုအမှန်တိုင်းထည့်ပေးရင်တော့ဗောနော်အမှန်တိုင်းသိရင်တော့အမှန်တိုင်းထည့်ပေးလိုက်ပါတကယ်လို့အမှန်တိုင်းမသိဘူးဗောနော်ရှာလို့မတွေ့ဘူးဘာညာဆိုရင်တော့နည်းနည်းဖြစ်နိုင်ခြေရှိရလေးကိုရမ်းပြီးတော့ထည့်ပေးလိုက်ပါပြီးရင် issue ပိုင်းနေရာမှာကျတော့ government of မြန်မာဆိုပြီးထည့်ပေးလိုက်ပါโอเคဒါဆိုရင်အမှန်ချက်နှိပ်လိုက်မယ်ပေါ့နော်အမှန်ချက်ကိုနှိပ်ပြီးဆိုလို့ရှိရင်ခဏဆောင်းလိုက်ပါဒီမှာဒီလိုပေါ့နော် change made successfully ဖြစ်သွားပြီဆိုလို့ရှိရင် okay ကိုနှိပ်လိုက်မယ်ဒါဆိုရင် fill in personal data ကိုပြန်ကြည့်လိုက်ရင်ကျွန်တော်ခုနကမဖြည့်ခဲ့တဲ့ middle name တစ်ခုပဲကျန်မယ်ပေါ့နော်အဲ့တော့ဒီကောင်တွေကတကယ်လို့ကိုကဖြည့်ပြီးသွားပြီဆိုရင်ပြန်ပြီးတော့ဖြည့်လို့မရတော့ပေါ့နော်အဲ့တော့အခုပထမဆုံးဆက်စချင်းဖြည့်ရဲ့အချိန်မှာမှန်အောင်ဖြည့်ပေးရမယ်အဲ့တော့ဒီကောင်ကိုဖြည့်မထားဘူးဆိုလို့ရှိရင်လည်းငွေထုတ်တဲ့အခါမှာထုတ်လို့မရဘူးပေါ့နော်ပြီးရင်ကျွန်တော်တို့ကအခုက full နဲ့ဝင်တာဖြစ်တဲ့ဒီနေရာမှာ email တွေဖုန်းနံပါတ်တွေလည်းချိန်ပြီးသွားပြီပေါ့နော်ဒီအောက်ကဟာတွေလည်းဘာမှတော့ဖြည့်စရာမလိုတော့ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့က account တစ်ခုပေါ့နော်ပြည့်စုံတဲ့ account တစ်ခုကိုရသွားပြီပေါ့နော်အဲ့တော့ငွေသွင်းငွေထုတ်လုပ်မယ်ငွေသွင်းငွေထုတ်လုပ်တဲ့အခါတချို့ကတော့ဒီ site ကနေပြီးတော့ပေါ့နော်ထုတ်ကြတယ် site ကနေပြီးတော့ထည့်ကြရင် site ကနေထုတ်ကြရင်အဲ့တော့ဒီမှာ deposit မှာတော့သူက weight တို့ KB တို့ရှိရပေါ့နော်ကျွန်တော် KB နဲ့ထည့်တဲ့အခါရင်KB နဲ့ထည့်လိုက်မယ်ထည့်လိုက်တယ်ဆိုရင်သူကဒီမှာပေါ့နော်တချို့ဒီနေရာကိုမမြင်တာဒီမှာ minimum ပေါ့နော် minimum မှာသူက9000ဆိုပြီးပြထားတယ်ဒီ site ကထည့်လို့ရှိရင်ကျွန်တော်တို့ကအနည်းဆုံး9000ကနေပြီးတော့ပဲစထည့်လို့ရမယ်ပေါ့နော်အဲ့တော့ site ကနေထည့်တဲ့အခါမှာအဲ့ကြာချိန်ကတော့သူ10မိနစ်ဆိုပြီးပြထားတယ်တချို့တစ်ခါလေးဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်အဲ့ဒါတက်တဲ့ခါတို့ဘာလို့ဆိုရင်ငွေမရောက်တာတွေပါရှိရပေါ့နော်အဲ့လိုမျိုးငွေမရောက်ခဲ့ဘူးဘာညာဆိုလို့ရှိရင်လည်းကျွန်တော်ဒီမှာပေးထားတယ်တင်ငွေလက်ခံမရရှိခြင်းပေါ့နော်အဲ့သူအဲ့မှာအောက်မှာ Viber နံပါတ်တွေပါပေးထားအဲ့မှာသွားမေးလို့ရတယ်ပေါ့နော်ဒီ site မှာထည့်တာကagent တွေနဲ့ထည့်ရတယ်မတူဘူးပေါ့နော်ကျွန်တော်ဒီမှာအကြံပြုချင်တာကတော့မြန်ဆန်တဲ့ပေါ့နော်ကိုယုံကြည်စိတ်ချရတဲ့ agent တွေနဲ့ပဲတွင်းထုတ်လို့ဖို့အကြံပေးရပေါ့နော်အဲ့တော့ကျွန်တော်အဲ့ agent တွေနဲ့လုပ်မယ်ဆိုရင်ဘာပဲလိုအပ်လဲဆိုရင်အရင်ဆုံးကိုကဒီမှာပေါ့နော်ခဏပြောတဲ့ personal profile ကိုသွားလိုက်တယ် personal profile ကိုသွားပြီးရင်ဒီမှာ ID ဆိုတာရှိတယ်ဒီ ID ဆိုတာကြတော့ကိုယ့်ရဲ့ခု 1HBAT ID ပေါ့နော်ကိုကဒီ ID ကိုပြပြီးတော့ agent တွေကိုအသွင်းထုတ်လုပ်လို့ရတယ်ပေါ့နော် agent တွေမှာဆိုရင်တချို့ဆိုရင်150ကနေစရတယ်တချို့ဆိုရင်လည်း1000အနည်းဆုံးစရတယ်ပေါ့နော်